นุปัญญาเลิกดอมเลยลงซ้อมเพลไล่ได้ป่ะเอ้ยยินน้องก็คลีบัวคนนั้นตะมีหลอกแท้ก็ยุคชินก็ยังใจเตวาทนาไปแล้วลงชินเนี่ยだแม้มีบ้าอไตวายเนี่ยဟိုပြောမှာဆိုရင်မပြောရဲဘူးပေါ့မိဘကိုသိရမလားမိဘကတော့မျောလင့်တာဆရာဝန်တို့ engineer တို့ဖြစ်ပါလိမ့်မယ်ကားတကားကိုနှစ်နှစ်တစ်ချိန်လောက်ပဲကျွန်တော်တို့ရိုက်တယ်ပေါ့နော်ဒီရိုက်တဲ့အချိန်မှာမှရုပ်ရှင်ကတကားမှမပြတ်ရဘူးဆိုတဲ့အချိန်မှာကျွန်တော်တို့လည်းတော်တော်အံ့ဩသွားတယ်ဘုပွင့်လင်းလင်းပြောလို့ရှင်ဒါကောင်းအောင်ရိုက်လဲပြတ်ချင်မှပြရမယ်ပေါ့နော်ဆိုတော့အဲ့ချိန်ကြတော့မှပဲသူတို့တကယ်ကိုဈေးကွက်ဆိုတဲ့ဟာကြီးကိုသေးသေးချာချာနားလဲတော့တယ်revolution ဆိုတဲ့စကားကိုအရင်ဆုံးစရှင်းပြပေးမယ်နော် revolution ဆိုရင်တော်တော်များများထင်တာပုံကန်ခြင်းပေါ့တော်လှန်ခြင်းပေါ့လေဒါကတော့ဒါ definition တစ်ခုပေါ့လေကျမတို့ကကြာတော့အစ်စ်ကိုတိဆောက်ခြင်းလို့သတ်မှတ်တယ်ပေါ့နော်ကျမတို့ကအဟောင်းရဲ့အဟောင်းနဲ့အစ်စ်တူရှင်တွဲလို့အစ်စ်တစ်ခုတိဆောက်မယ်ဆိုရဲလမ်းကြောင်းနဲ့ကျမတို့ကဒီ revolution ကိုလောက်တာပါဆိုတော့ဒီ revolution ကဒါအခုဒီကားလေးကတော်လန့်ချင်းဒီကောလာတော့အစ်စ်တစ်ခုကိုတိဆောက်ချင်းဖြစ်သလားဆိုလို့ရှင်ဖြစ်တယ်လို့ကျမကတော့ယုံကြည်တယ်ပေါ့ဘာဖြစ်လို့ဆိုတော့ဆယ်စုနှစ်တစုဟိုမြန်မာကားမကြည့်တော့တဲ့သူတွေအနှစ်20လောက်မကြည့်တော့တဲ့သူတွေယုံထဲကိုစပြန်ရောက်လာပြီဆိုတဲ့ဟိုကဟိုယုံရှင်နေလက်တာဝမ်းသာစရာတစ်ခုပဲ market အစ်စ်တစ်ခုတို့တယ်လေဟိုသူတို့ယုံထဲကိုလည်းလူပိုများလာတယ်ဆိုတော့ဒါဟာလမ်းကြောင်းအစ်စ်တစ်ခုပေါက်တဲ့အတွက် revolution ဖြစ်တယ်လို့ပြောလို့ရပါတယ်ရှင်